ဟိန္ဒူမျိုးနွယ်တွေကဗြဟ္မဏမျိုးနွယ်စုတစ်ခုရဲ့ယုံကြည်ကိုယ်ကိုရာတတိရှင်စန္ဒီမေရော်ကိုကိုယ့်ရဲ့တည်တည်ပြည့်ဆောင်ပူဇော်ပွဲအောက်တိုဘာ၁ရက်နေ့မှာတည်င်းတစ်ပတ်ပြည့်ခဲ့ပြီးမို့ရန်ကုန်မြို့ကဖခင်ကျောင်းတွေမှာစတင်လှည့်လည်ပူဇော်နေကြပါပြီ။ခကြီးလေးခရဲ့တည်တက်ရရုပ်ခင်မှာဗြဟ္မဏမျိုးနွယ်တွေရဲ့ကိုယ်ကိုရာဖခင်အလောင်းရာမမင်းဟာစန္ဒီမေရော်ရဲ့သားတယောက်လိုချစ်ခင်ရတဲ့ဒတ္တဂီရီကိုအောင်းနိုင်ဖို့ရှားပွင့်တရားရှိပွင့်နဲ့ပူဇော်ပြီးခွင့်ပံမှာဒတ္တဂီရီကိုအောင်းနိုင်ခဲ့တာမို့ဒီနေ့အချိန်ဒီနှစ်စဉ်ကျင်းပတာဖြစ်တယ်လို့ခုံးတော်ကြီးဥပ္ပယောမူကရှင်းပြပါဗျာ။တေတရာယုဂဆိုတဲ့ကာလတစ်ခုမှာဘုရားလောင်းရာမမင်းအမှုဒတ္တဂီရီကိုနိုင်ဖို့အတွက်ကိုဒီမေတော်ကြီးရဲ့ပူဇော်ပွဲကိုလုပ်ပေးရတယ်။မေတော်ကလည်းဒတ္တဂီရီကိုဘောနော်သူကအရန်ကိုသူသားတယောက်လိုချစ်တယ်လို့ဒတ္တဂီရီကလည်းမေတော်ကိုအရန်ယုံကြည်ရောဒီမေတော်ရဲ့တတိတကူနဲ့ဘလို့မှဒီဒတ္တဂီရီကိုနှိမ်နှင်းလို့မရဘူး။နှိမ်နှင်းလို့မရတဲ့အချိန်မှာဒီမေတော်ကြီးကိုရာမမင်းကြီးကပြင့်ပြီးတော့ဒီကြာပွင့်တရားရှိပွင့်ပေါ့နော်တရားရှိပွင့်နဲ့ပူဇော်ပြီးမှမေတော်ကြီးကသူ့ခွင့်ပြုလိုက်တယ်မင်းသူ့ကိုတုတ်တင်လိုက်ဆိုပြီးတော့မေတော်ကြီးကသူ့ရှောင်ပေးပေးလိုက်တယ်သဇဂီကြီးသူကြာဆုံးရရောက်အဲ့ဒီချိန်နဲ့ကရိုးရာယနေ့ထိကိုတို့ဟိန္ဒူတွေရဲ့အဆက်ယနေ့ထိဒီပွဲတော်ကြီးဖြစ်နေတာပေါ့နော်အောက်တိုဘာ3ရက်နေ့မှာတော့စန္ဒီမေတော်ကိုရန်ကုန်မြို့ဝါမှာရေမျောပြီးပြန်လည်ပို့ဆောင်ကြပါတော့မယ်စန္ဒီမေတော်ကိုပင့်ဆောင်ပြီးနှစ်စဉ်ပျော်ဝဲနဲ့ပူဇော်ပတ်တာပွဲတွေဟာဗြဟ္မဏမျိုးနွယ်တွေအတွက်လက်ချမီမေရောမဟာပိန်နဲ့ပူရတတိမေရောစတာတွေပါဝင်တစ်နှစ်ကို73ပွဲရှိပါတယ်။စန္ဒီမေရောကိုဗျာဒိတ်တော်ရပူဇော်ပတ်တာခဲ့လို့နန်းစွန်ထွက်ပြေးခဲ့ရတဲ့ဘုရင်တစ်ပါးလည်းဖြီးနှံပြန်ရခဲ့တဲ့တမိုင်းဒဏ္ဍာရီတစ်ခုလည်းရှိခဲ့တယ်လို့ဆိုပါတယ်။ကြီးမနိုင်ကဏ္ဍမှာဆုရက်လုပ်ပြီးစန္ဒီမေရောကိုရေမျောမပူဆောင်ခင်နောက်ဆုံးရက်ထိရိုးရာစားစာဖြစ်တဲ့တီးဆောင်ပဲထမင်းနဲ့တက်တက်လွတ်တန်ပေါင်းသောဘတ်ထမင်းတွေကို၃ရက်ကြာလှူဒန်းကျွေးမွေးကြလို့လူမျိုးဘာသာမရွေလက်ရင်တပြင်းဒီစားတော့နိုင်အောင်ချက်ပြုတ်ပေးသူဦးကြည်စိုးကအခုလိုပဲရှင်းပြပါဗျ။လူမျိုးဘာသာဇနီးဇမိတ်မခွဲကြဘဲနဲ့အားလုံးတပြေးတဲ့ဒန်းနဲ့ပေါ့နော်။ဒီအတန်းစီပြီးထိုင်ပြီးတော့ဖျော့ဖျော့ကလေးနဲ့စားရခြင်းကကျွန်တော်ရိုးရဖြစ်တယ်။ဒီပွဲကြီးကိုကိုယ့်ရဲ့တီတီတန်တန်ကျွန်တော်တို့ပူဇော်ပတ်သက်ပြီးကျွန်တော်တက်တက်လွတ်ထမင်းကို၃ရက်တီတီကျွေးပါတယ်။နောက်ဆုံးရက်ကိုပေါ့နော်အဓိကရက်တွေကို၃ရက်ကိုတက်တက်ထမင်းကျွေးတယ်တက်တက်ထမင်းကျွေးရတဲ့အချိန်မှာဒီတတိဆုံးဟင်းမျိုးကိုချက်တယ်ကျွန်တော်တို့ကဂျင်းနဲ့မစလာငရုတ်သီးမုတ်စနေမုတ်တို့ထည့်ပြီးချက်တယ်ချက်တုံဒီချက်တုံချူကိုကျွန်တော်တို့ကမတုံးကြဘူးဒီချက်တုံချူကလူရဲ့ဒီအဋိဋ္ဌံထားတဲ့ဥပုသေးတွေအတွက်ကိုပေါ့နော်သွေးအားကောင်းပြီးတော့ကာမစိတ်ပြင်းထန်နိုင်တယ်သူကအဋိဋ္ဌံပြတ်နိုင်တယ်ဆိုတော့အယူဆနဲ့ကျွန်တော်တို့ကချက်တုံချက်တုံချူကိုမတုံးဘူးချမောအစာညမှာနော်ဒီထင်ရကလေးထည့်တယ်ထင်ရကလေးထည့်ရခြင်းဆိုဖဲအရသာလေးကလေးလာပြီးတော့ပေါ့နော်အချိုအရသာလေးကလေးလာတယ်ကျတဲ့အဖြူနဲ့ညီဟာသူရကောင်းပြီးရာခစိတ်ကြွစီရာကြောင်းဟင်းထဲမှာဂျင်းတစ်မျိုးနဲ့မစလာကိုပဲတုံးပြီးပဲဟင်းကိုထញ្ញက်နဲ့အချူချက်တယ်လို့ဆိုပါတယ်